င်ရလေးချိုးဆိုလိုက်ပါတယ်ကျွန်တော်ဆရာအောင်ကိုပါပရော်ဖက်ဆန်နေဆက်ပြနေတဲ့ဒီစီစဉ်ကိုပြီးခဲ့တဲ့တစ်ပတ်ကကျွန်တော်မွန်ရောင်ချောင်းဝဲဖွင့်မွန်နေအလုပ်တွေများနေပြီးကြောင့်မတင်ပေးပြခဲ့တာလေးကိုကျွန်တော်မေတ္တာရခိုင်နေပါတယ်အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့ပေါ်လိုက်အောင်ပါအဲ့တော့ကျွန်တော်ဗီဒီယိုနှစ်ခုပြောခဲ့ပြီးပါပြီ for scaling game အကြောင်းလေးရယ် listening လုပ်တဲ့အကြောင်းလေးရယ်ကျွန်တော်ဒီတစ်ပတ်မှာတော့ reading writing အကြောင်းလေးကိုတစ်ချက်သွားချင်ပါတယ်သူတင် reading လုပ်တဲ့အကြောင်းပေါ့အဲ့တော့ reading လုပ်တဲ့အခါကျွန်တော်တို့ဒီရက်တွေအများကြီးရှိကြပါတယ်အေးအဲ့တော့ reading တွေကဖတ်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ဘဖတ်တော့ဖတ်နေကြတယ်ဘယ်လိုဖတ်ကြအောင်လဲဒါလေးကိုကျွန်တော်လည်းနည်းနည်းဆွေးနွေးစာဖတ်တဲ့ခါကျရင်မေးကြပါလေ။အာဘယ်လိုစာအုပ်ဖတ်ရင်ကောင်းမလဲ။အဲဘာစာအုပ်ဖတ်ရမလဲပေါ့ခဏခဏမေးပါလေ။အဲ့တော့ကျွန်တော်ကတော့အလွယ်ဆုံးတစ်ချက်ပြောချင်တာကတော့စိတ်ဝင်စားတဲ့စာအုပ်စာဖတ်ပါ။အဲ့တော့စာအုပ်မျိုးစားကြီးအများကြီးပဲရှိပါတယ်။အများကြီးရှိတဲ့အထက်မှာကိုဘယ်လိုအကြောင်းအမျိုးကိုစိတ်ဝင်စားလဲ။ကိုစိတ်ဝင်စားတဲ့အကြောင်းအရာကိုရွေးပြီးတော့ဖတ်ပါ။အဲ့တော့စိတ်ဝင်စားတဲ့အကြောင်းအရာကိုရွေးပြီးတော့ဖတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့ဖတ်ချင်တဲ့စိတ်ဖြစ်ပါလိမ့်မယ်။ပို့ပြီးတော့ရေရှည်ဖတ်နိုင်ပါလိမ့်မယ်။တိတ်စိတ်ဝင်စားတဲ့အကြောင်းအရာကိုဖတ်လိုက်လို့ရှိရင်ကျွန်တော်ရေးရှိဖတ်ဖို့အိပ်မလွယ်ပါဘူး။အဲကြောင့်မလို့နံပါတ်1အနေနဲ့ကျွန်တော်အကြံပေးချင်တာတော့စာဖတ်လို့ရှိရင်စိတ်ဝင်စားတဲ့အကြောင်းအရာကိုရေးပြီးတော့ဖတ်စေချင်ပါတယ်။ဟုတ် Now ဆက်ပြီးတော့နံပါတ်1အနေနဲ့ကျွန်တော်အကြံပေးရမယ်ဆိုလို့ရှိရင်တော့အင်္ဂလိပ်လိုဖတ်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့စာအုပ်တိုင်းကိုနားလေကိုခက်ခဲပါတယ်။အဲတော့ကိုနားလေနိုင်ဖို့အတွက်ကိုနဲ့ကိုက်နေတဲ့ကိုရဲ့ lover နဲ့ကိုက်နေတဲ့စာအုပ်မျိုးကိုရေးပြီးတော့ဖတ်စေချင်ပါတယ်။အကူ11နဲ့ကန်ကြီးရဲ့စာအုပ်ကိုဘယ်လိုရွေးရမလဲကျွန်တော်ဒီမှာဥပမာလေးနဲ့ကျွန်တော်စာအုပ်ကလေးတွေယူလာခဲ့ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါတအုပ်ပေါ့နော် the price of pink ဆိုတဲ့စာအုပ်ကိုတို့ပါအဲ့ဒီစာအုပ်ဒီ Oxford ကထုတ်တဲ့စာအုပ်ဖြစ်ပါတယ်ဒီမှာ Oxford University Press လို့ပါပါတယ်အဲ့တော့သူမှာ level ခွဲခြားပုံလေးကိုဒီမှာပြထားပါတယ်ကျွန်တော်တို့ standard level ကနေစပြီးတော့ state 60ဆိုပြီးတော့စုစုပေါင်း level ခုနှစ်ခုခွဲထားပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီအနီရောင်လေးပါသူရဲ့ပုံစံကတော့အမြဲတမ်းဒီလိုအောက်ပါအနီရောင်လိုင်းလေးပါပါတယ် Macmillan series ဖြစ်ပါတယ်အဲ Macmillan series ကိုဒီအရှိမလေးတွေ့နေတယ်လို့အနောက်မှာလည်းတွေ့နေပါတယ်ဒီစာအုပ်ရဲ့ဘောင်လေးမှာလည်းတွေ့နေပါတယ်သူဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ level ခွဲထားပါတယ် standard နေစီပြီးတော့စပြီးတော့ upper level အထိဆိုပြီးတော့စုစုပေါင်း level 6ခုခွဲထားပါတယ်အဲနောက်တစ်ခုကကျွန်တော်ဒီမှာဒီသူကကျတော့ဒီထိတ်နားလေးမှာအရုပ်လေးပါပါတယ်ဟုတ်ပါတယ်ကဲရုပ်လေး penguin ရုပ်ပေါ့ penguin series ပါသူကကျတော့ဒီ easy styles ကနေစပြီး advanced ဆိုပြီးတော့စုစုပေါင်း level 9ခုပေးထားပါတယ်အဲ့တော့ပြီးတော့သူဆိုလို့ရှိရင်တိတိကျကျစကလုံးအရေးအတွက်ပေါ့ available မှာဆိုစကလုံးအရေးအတွက်ဘလောက်ထိပါလဲဆိုတာလေးလည်းပြီးထားပါတယ်အဲ့တော့အဲ့လိုမှာစပြီးတော့ခုမှဖတ်တယ်ဆိုတဲ့လူဆိုရင်တော့ကျွန်တော်ကတော့ beginner level လောက် elementary level လောက်ပေါ့အဲ level 1 2 3ပေါ့အဲ့ပတ်ချာလေးလောက်ပါမယ်စဖတ်စီချင်တယ်အဲ့ခါကျတော့ဟိုတိတ်မခက်ဘူးပေါ့တိတ်ပြီးမခက်တဲ့ကြောင့်မလို့ဖတ်ရတာလေရှေ့ကိုဆက်ပြီးတော့ရောက်တာပေါ့မဟုတ်ရင်စဖတ်ကလေးတရက်နေ့ထိုင်နေရှေ့မတိုးတော့ဘူး dictionary again and again လှန်နေရတယ်ဆိုလို့ရှိရင် boring ဖြစ်လာပါလိမ့်မယ်ဖတ်ရင်းနဲ့ပြင်းလာပါလိမ့်မယ်အကြောင်းမလို့ကိုယ်နဲ့ kait ရတဲ့ level ကိုဖတ်စီချင်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့မလုပ်အောင်လဲဆိုလို့ရှိရင်ဒီစာအုပ်ကိုဘာအတွက်ဖတ်မှာလဲ knowledge အတွက်ဖတ်မှာလား skill အတွက်ဖတ်မှာလားပေါ့ knowledge အတွက်ဖတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တော်ပြီးတော့တို့ဖတ်လိုက်ပါဒီကနေဘုဒ္ဓရာရမယ်အကြောင်းအရာတွေသိရမယ်တကယ်လို့ skill အတွက် language မှာ apply လုပ်ဖို့ကိုယ်တိုင်သုံးတတ်ဖို့ကိုယ်တိုင်ရေးတတ်ဖို့အတွက်ဖတ်တယ်ဆိုလို့ရှိရင်တော့ only one book ပါတအုပ်ထဲနဲ့လိုတော့ပါတယ်တော့ဘူးဘယ်လိုဖတ်ရမလဲ။ဘုံကဒီစာအုပ်ထဲမှာမသိတဲ့စာကြောင်းမရှိတလို့အဲဘုံကနားမလည်တဲ့ sentence construction မရှိတလို့နားမလည်တဲ့စကားလုံးမရှိတလို့အကုန်လုံးကိုကြည်ကျင်ညင်ညင်ဖတ်ပါ။အဲလိုဖတ်တဲ့အခါကျလို့ရှိရင်အဲကျွန်တော်တို့ကအဆက်ကျွန်တော်တို့ကတချို့အရာကြောင်းနားမလည်ဘူးလေ။နားမလည်ရင် number 1တစ်ချက်က dictionary ကို english to english dictionary ကြည့်ပါ။အာနောက်ပိုင်းမှာကျွန်တော် english dictionary ကြည့်နေတယ်ကျွန်တော်တက်တက်ဟိုဗီဒီယိုတစ်ခုလုပ်ပေးပါမယ်။အဲ့တော့ English dictionary ကိုလည်းမနေ့ကပဲကျွန်တော်တို့ ASA page ကနေပြီးတော့ Oxford Advanced Learner's Dictionary 9 edition တင်ပြီးထားတာရှိပါတယ်။ Android မှာ၄ပြပါ။ iOS ကတော့ထုံးတယ်နိုင်မယ်ပတ်စံပြီးမှာဖွင့်ရပါလိမ့်မယ်။အဲ့တော့အဲ့မှာကြည့်လို့ရတယ်။နောက်တစ်ခုကကျွန်တော်တို့ပါဝင်online ပေါ်မှာမှာ Michael Lin လို့လိုမျိုးကို CD ဆော့တို့လိုမျိုး sharing လုပ်နေတဲ့ဆရာတွေမှာအများကြီးရှိပါတယ်။အဲ့လိုမျိုးကိုယ်နဲ့နီးစပ်တဲ့ sharing လုပ်တဲ့ဆရာတွေ English group တွေမှာနားမလည်တဲ့ sentence တွေကိုမေးကြည့်ပေါ့ကွာအဲ့လိုမေးတဲ့ခါကျရင်စကားလုံးတစ်လုံးနဲ့သွားထုတ်ပြီးတော့မမေးပါနဲ့ sentence တစ်ကြောင်းလုံးကို copy ကူးလုပ်ပြီးတော့မှဒီစာကြောင်းကိုဘယ်လိုနားမလည်တာပါဆိုလို့ပြီးပါပြီးတော့သူတို့အားလားမအားလားဆိုတာလေးကိုစကားဦးလေးခံကျွန်တော်ဂျာရဲကမြစ်လာရဲခံမှာပါကွာဒီလိုဆရာတွေ sharing လုပ်နေတဲ့ဆရာတွေတော်တော်များများဒီအချိန်အမတန်ရှားပါတယ်အဲ့ခါကျတော့ကျွန်တော်တို့ဘသူပါဒီဟာလေးဖတ်နေတာခက်ခဲရှိလို့ဆရာအနေနဲ့အဆင်ပြေမဲ့သူတို့ရှိဒါလေးကိုကူညီပေးပါအဲ့လိုမျိုးလေးပြန်ဖြေခြင်းအောင်လေးတော့ဟိုအခုညတောင်းကြပါလို့ဒါလည်းကျွန်တော်အမုန်းခံတာပါတချို့ကမေးလဲမေးသေးတယ်နည်းနည်းအကျော်လေးတွေရှိတာမျိုးလေးကျွန်တော်တွေ့ရတယ်လို့ပါ Okay အဲ့တော့အဲ့လိုမျိုးလေးကို dictionary ကိုကြိုးစားကြည့်မယ်ကိုယ်တိုင်လုံးဝနားမလည်တဲ့ဟာမျိုးဆိုရင်အဲ့လိုနီးစပ်ဆက်ဆံမှတွေကိုမေးမယ်မေးပြီးတော့မှ
အဲ့လိုမျိုးတအုပ်လုံးကိုလုံးဝ digest ဖြစ်တဲ့အထိဖတ်လိုက်ပါတချို့အနေနဲ့ကျွန်တော်ပြောချင်တာကဘာလဲဆိုလို့ရှိရင်တချို့ဟာတွေကကျွန်တော်တို့စဖတ်တဲ့ခါကျရင်အတန်မထွက်တတ်တာရှိတယ်။အတန်တို့အစိမ့်မပြေတာရှိတယ်။ကျွန်တော်က spoken အတွက်ကိုပါ reading က apply လုပ်ချင်တယ်ဆိုရင် spoken လုပ်ချင်တယ်ဆိုတော့အတန်တို့တက်ပို့လို့လိုအပ်တယ်။တန်မထွက်တတ်လို့ရှိရင်ခုနကပြောရ English to English dictionary မှာအတန်တို့ကိုနားထောင်ရပါတယ်။နောက်တနည်းကကြတော့ဒီလိုစာအုပ်တွေမှာအခုဒီမှာတော့မပါဘူးဗျ။တချို့စာအုပ်တွေမှာဒီလို CD ပုံကြီးပါပါတယ်။ဒီလိုစာအုပ်ရဲ့နောက်မှာ CD ကျက်လေးတစ်ခါပဲပါတယ်။အဲ့တော့ audio book လို့ခေါ်တာပေါ့အတန်ထွက်ပြီးတော့ဖတ်ကြရတယ်။အဲ့အားလေးဆိုရင်ကျွန်တော်တို့အဲ့ဒီ CD လေးကိုကျွန်တော်တို့ဖုန်းလေးကိုအဲ့ MP3 file ကိုတွင်းထားမယ်။အာကျွန်တော်တို့ link ချက်ကလေးတက်မယ်။ပြီးတော့ဒီစာလေးကိုနားထောင်ရင်းနဲ့ပတ်သက်ကနေလိုက်ပြီးတော့ဖတ်သွားမယ်။ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်တကယ်စဖတ်ရတာပို့ပြီးတော့ပေါ့ပေါ့ပေါ့ဖြစ်ပါလိမ့်မယ်။တနည်းအားဖြင့် speaking အတွက်တောင်မှ smooth ဖြစ်လာပါလိမ့်မယ်။ဟိုကျွန်တော်အချင်းဆိုရင်လိုက်ဆိုလို့နားကဒီ audio နားထောင်ရမယ်ပတ်သက်ကနေလိုက်ပြီးတော့ပြောသွားမယ်ဒီ audio book တွေကလည်းကျွန်တော်တို့အများကြီးပဲဟိုဆက်ဖက်တဲ့နေရာမှာပို့ပြီးတော့ easy reading ဖြစ်စေပါတယ်အဲ့တော့အဲ့လိုနည်းနည်းတန်ထွက်တာလေးပြောရဆိုရခက်ခဲရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ audio book လေးတွေကိုအရင်စပြီးတော့နားထောင်စီကြည့်ပါတယ်နောက်တစ်ချက်အနေနဲ့ပြောချင်တာကဖတ်လို့ရှိရင်စိတ်ဝင်စားဖတ်ပါသုံးအောင်ဖတ်ပါအဲကျွန်တော်တို့ဖတ်လိုက်ရယ်တရွတ်နှစ်ရွတ်သုံးရွတ်တော့ဖတ်လိုက်တယ်အဲဒီနေ့ကျွန်တော်ဒီဗီဒီယိုလေးကိုကြည့်လိုက်ခဲ့အောင်ဆရာတို့ motivation ဖြစ်လာအောင်ငါအင်းစားဖတ်ဖို့လွယ်တယ်ပေါ့ဖတ်လိုက်တယ်နည်းတော့ဖတ်တယ်ပြစ်ချထားလိုက်တယ်အဲသုံးရွတ်တော့ဆက်တယ်ပြစ်ချထားလိုက်တယ်အဲအဲ့လိုမျိုးပေါ့လို absorb မဖြစ်ဘူး continuous မဖြစ်ဘူးအဲ့ဒါဆိုတော့လုံးဝ effective ဖြစ်မှာမဟုတ်ပါဘူးတကယ်စိတ်ဝင်စားနဲ့တဆုံးမှန်ကျွန်တော်ပြောချင်တာတရွတ်ထဲမှာဒီစာအုပ်အဆုံးသွားတဲ့ဒီဖတ်ရမယ်လို့ပြောတာမဟုတ်ပါဘူး7 minutes ဖတ်တယ်15 minutes ဖတ်တယ် maybe 20 minutes ဖတ်တယ်ကိုဖတ်နေတဲ့အချိန်တော်တွင်းလေးမှာစိတ်ဝင်စားနဲ့ဒီဇိုင်းမှန်မှန်လေးဖတ်စီချင်တာပါအဲ့ဒါမှကျွန်တော်တို့အဆင်ပြေမှာဖြစ်ပါလိမ့်မယ်တော့3ထားမှာကဘာပဲလို့လို့ခက်ခဲဆိုတာရှိပါလိမ့်လုံးဝခက်ခဲရတွေ့ကိုတွေ့မှာပါလုံးဝမခက်ခဲပဲနဲ့ဖြောင်ပြူးနေတဲ့ဟာကြီးကရှိဖို့လေအမတန်ရှားတယ်လို့အဲ့လိုဆိုရင်လည်းအမတန်ပြင်းမကောင်းပါဘူး။နော်အခက်ခဲလေးကတော့ရှိတတ်ပါတယ်။အဲ့တော့အဲ့လိုခက်ခဲရှိတဲ့ခါကြလို့ရှိရင်လည်းကျွန်တော်ပြောလို့အာမလေးခက်လိုက်တာဘာမှလည်းမသိဘူးဆိုပြီးတော့ပြစ်ထားလိုက်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့စူးစမ်းပြီးတော့ငါထားအောင်ရအောင်လို့ပဲငါကိုယ်တိုင်ဘယ်လိုစူးစမ်းကြည့်မလဲငါပုံစံချင်းမှာဘယ်လိုမေးကြည့်မလဲဆိုရဲပုံစံမျိုးလေးတွေလှုပ်စေချင်ပါတယ်။အနောက်ချက်အနေနဲ့ကျွန်တော်အကြံပေးချင်တာကဟုတ်ပြီဒီစာအုပ်ထဲကဘာတွေရမလဲဆိုတာမှတ်ပါ Okay reading အတွက်သုံးမယ်ဆိုတဲ့လူက reading နဲ့ပတ်သက်တဲ့ sense တွေကိုကျွန်တော်တို့အစားဆိုကြပါဆိုဒီစာအုပ်ဆို love ပေါ့နော်စာအုပ်နေမှာမိုက်ရဲ့စာအုပ်ရအော် love ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဆိုကြလို့ဗနည်းရည်နေပေါ့နော်အဲဆက်ဗနည်းရည်နေကစပြီးတော့ဖတ်တယ်ဆိုအဲ့ဒီစာအုပ်မှာ note ပေါ်မှာမှတ်လိုက်ဖတ်လိုက်ပြီးတော့တရွတ်ဖတ်ပြီးတိုင်းတရွတ်ဖတ်ပြီးတိုင်းမှာကျွန်တော်တို့ပထမတစ်ခေါက်ကတော့ overall နားလည်အောင်တော့ပဲအစားဆုံးဖတ်လိုက်ပေါ့ဗျာအဲနောက်ပိုင်းကျရင်တရွတ်ဖတ်ပြီးဟို GD ဖတ်တာလိုက်ခါတရွတ်ဖတ်ပြီးရင်ဖတ်ပြီးမှကျွန်တော်တို့အသုံးတည့်မဲ့ဟာလေးတွေကို copy ကူးမဲ့ copy ကူးမဲ့ copy ကူးမဲ့ပြီးတော့နောက်ပြန်ပြီးတော့လိုအပ်တဲ့နေရာလေးတွေမှာသုံးမယ်ပေါ့ Okay အဲ့လိုမျိုးလုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့စာအုပ်တို့ပြီးသွားတဲ့အချိန်မှာကျွန်တော်တို့ရဲ့မှတ်စုစာအုပ်တွေမှာ notes တွေ vocabulary တွေ sentences တွေအများကြီးပဲကျန်ခဲ့ပါလိမ့်မယ်အဲ့ဒီခါကျရင်ကျွန်တော်တကယ်လုပ်ငန်းခွင့်ပြန်သုံးတဲ့ခါလိုအပ်လို့ပြန်သုံးတဲ့ခါစာသင်ခန်းထဲမှာပြန်သုံးတဲ့ခါကြာလို့ရှိရင်အဲ့ဒီ resource တွေကအဲ့ဒီ input တွေ output တွေအများကြီးထွက်လာပါလိမ့်မယ်အဲ့တော့ဒီကနေ့ကျွန်တော်အချက်9ချက်နဲ့ဒီစာဖတ်ဖို့တာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ conclusion ပြန်ပြောရမှာဆိုလို့ရှိရင် negative အနေနဲ့ကတော့ကျွန်တော်တို့စိတ်ဝင်စားသောအကြောင်းအရာကိုရွေးချယ်ပြီးတော့ဖတ်စီချင်ပါတယ် negative အနေနဲ့ကတော့ကျွန်တော်ပြောချင်တာကိုယ်နဲ့ကိုက်ညီတဲ့ level ကိုရွေးပြီးတော့ဖတ်စီချင်ပါတယ် number 3အနေနဲ့ကတော့စာအုပ်တစ်အုပ်ကိုကြည်ညက်တဲ့အထိဖတ်စီချင်ပါတယ်။နံပါတ်4အနေနဲ့ကတော့ကျွန်တော်ဆက်ဖတ်နေတဲ့အခါမှာအခက်အခဲရှိမယ်ဆိုလို့ရှိရင် audio book တွေနဲ့စပြီးတော့နားထောင်မှာနားထောင်ရင်းနဲ့ဖတ်သွားစီချင်ပါတယ်။နံပါတ်5အနေနဲ့ကတော့စာအုပ်တို့ကို7 minutes ပဲဖတ်ပဲ15 minutes ပဲဖတ်ဆွဲဆွဲမြင်းမြင်းစိုက်စိုက်မှတ်မှတ်အာရုံဝင်အောင်ဖတ်စီချင်ပါတယ်။နံပါတ်6အနေနဲ့ကတော့ကျွန်တော်တို့ဘာစာအုပ်ပဲဖတ်ဖတ်အခက်အခဲဆိုတာရှိမယ်ဆိုတော့သတိထားစီချင်ပါတယ်။နံပါတ်9အချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဖတ်ပြီးသွားတဲ့အခါ notes တွေ vocabulary sentence တွေကိုကျွန်တော်တို့တေးချထုတ်ထားပါပြန်သုံးပါဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖတ်လိုက်တဲ့စာအုပ်တို့ဒီကျွန်တော်တို့ရဲ့ဒီ language skill အတွက်အများကြီးထောက်ပံ့ပြုမှာဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင်မိဘစကားလေ့လာတဲ့သူတွေအနေနဲ့စာဖတ်တဲ့အခါဘယ်လို step လေးနဲ့လုပ်ရမလဲဆိုတာအချက်များနားလည်မယ်လို့ယူဆပါတယ်အဲ့တော့ဒီဘက်မှာတော့ကျွန်တော်စာဖတ်ခြင်းလေးရဲ့အကြောင်းအရာလေးနဲ့ပဲညီအောင်ချုပ်ချင်ပါတယ်ကျွန်တော်အခု passing the seminar learning guide season ကိုကြိုက်နေတဲ့ဆီလို့ဆိုလို့ရှိရင်တကယ်ချင်းနေတည်သွားဖို့တော့လေ share ပြီးတော့ခဲ့ပါအခြားမေးချင်စရာအကြောင်းမဆုံးပြရရှိရဆိုလို့ရှိရင် comment မှာရေးခဲ့လို့ရပါတယ်အပတ်စဉ်တနင်္ဂနွေတိုင်းမှာကျွန်တော် learning guide season နဲ့ပြန်လာပြောင်းပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ် bye bye